မဲမင်္ဂလာပါပါစတာဇော်လင်းအောင်ချန်နယ်ကနေကျူးစွပါတယ်ကဘာရဲ့မှာရှိကြတဲ့ဖရာကိုချစ်ကြတဲ့ညီကောင်တို့မှအားလုံးဒီနေ့ဒီအစီအစဉ်ကိုစောင့်မျှော်ကြည့်ရှုနေကြတဲ့အယောက်ချင်းစီတိုင်းဖရာကောင်းကြီးပေးပါစေအခုဒီနေ့ကျွန်တော်ဝင်ငှချင်တဲ့အရာကစုံစမ်းနှုတ်ဆက်ခြင်းကိုဘလို့အောင်မြင်မလဲဆိုတဲ့အပိုင်းနှစ်တက်ပါတယ်ပြီးခဲ့တဲ့တစ်ခေါက်မှာတော့စုံစမ်းနှုတ်ဆက်ခြင်းကိုဘလို့အောင်မြင်မလဲဆိုတဲ့အပိုင်းတစ်ကိုကျွန်တော်ဝင်ငှပြီးပါပြီအခုအပိုင်းနှစ်အနေနဲ့ကျွန်တော်ဝင်ငှချင်ပါတယ်အဲ့ဒါကပါလဲဆိုမတ်သဲခန်းကြီး၄တဲ့ကအဖြစ်ပြက်တွေကနေကျွန်တော်ဝင်ငှချင်တာဖြစ်ပါတယ်ယေရှုခရစ်တော်ကျွန်တော်ရဲ့ model ဖြစ်တဲ့ယေရှုခရစ်တော်ဘလို့စုံစမ်းနှုတ်ဆက်ခြင်းနေဘလို့ပြဿနာတွေဘလို့အခက်ခဲတွေကိုအောင်မြင်ခဲ့တယ်လေဆိုတာကျွန်တော်တို့ကနမူနာရုံးမှဖြစ်ပါတယ်အဲ့တော့ယေရှုခရစ်တော်ကပဋိဇံခံပြီးယေဘုကနေပေါ်ထားတဲ့အချိန်မှာဝိညာဉ်တော်ကဂျုံငက်ကဲ့သို့ဆင်းသက်တဲ့ကောင်းကင်ကအတန်ဖြစ်တဲ့ဤသူကငါနှစ်သက်မြတ်လို့ရငါဤချစ်သားလို့ပြောပြီးတဲ့နောက်ပိုင်းမှာစုံစမ်းခြင်းခံရဖို့အတွက်ဝိညာဉ်တော်ဟာသူ့ကိုတောကိုပို့ဆောင်တယ်ဒီမှာကျွန်တော်ပြပြမယ်တခါလေကျွန်တော်တို့ကဒါလိုထင်တတ်တယ်ဖခင်သားသမီးတွေစုံစမ်းခြင်းမခံရဘူးကျွန်တော်တို့တခါလေကြာရင်အခက်အခဲပြဿနာမရှိဘူးလို့ထင်တတ်တယ်မှားပါတယ်ဖခင်သားဖြစ်တယ်လို့ကြီးညာပြီးမှပဲစုံစမ်းခြင်းကရောက်လာတာပါနော်အဲ့ဒီမှာယေရှုခရစ်တော်ကအဲ့စုံစမ်းခြင်းမာနနဲ့နှစ်ဖူးတွေ့ဒူးတွေ့သူတွေ့ခဲ့ပါတယ်ဒါပေမဲ့သူအောင်မြင်တယ်ဘာကြောက်လဲနမတေချက်ယေရှုခရစ်တော်ရဲ့အောင်မြင်ခြင်းလှုပ်ဝဲချက်ကမဿဲခန်းကြီး၄မှာသူတို့ပြောပါတယ်ဝိညာဉ်တော်သည်တောသို့ပို့ဆောင်တယ်အတိတ်ဘက်ကပါတယ်ယေရှုခရစ်တော်စုံစမ်းနှုတ်ဆက်ခြင်းကိုအောင်မြင်ရတဲ့အရာလှုပ်ဝဲချက်သည်ဝိညာဉ်တော်ရဲ့ဦးဆောင်မှုနဲ့အသက်ရှင်တော့ပါဒီကျွန်တော်တို့ကတစ်ခါကြာရင်ကိုယ်စိတ်တိုင်းကြအသက်ရှင်တယ်တစ်ခါလေကိုယ့်ရဲ့အတွေးခေါ်နဲ့အသက်ရှင်တယ်ကိုယ်သိထားတဲ့လောက်အသက်ရှင်တယ်အဲ့ဒီကိုယ့်ရဲ့တိတဲ့အရာကိုတက်တဲ့အရာကဘယ်တော့မှမာနကိုမအောင်မြင်ပါဘူးဒီစာဒံမာနကိုအောင်မြင်တဲ့အရာကဘာလဲဝိညာဉ်တော်ရဲ့ဦးဆောင်မှုဖြစ်ပါတယ်နေ့ရက်စဉ်တိုင်းမှာတန့်ရှင်းသောဝိညာဉ်တော်ရဲ့ဦးဆောင်မှုနဲ့အသက်ရှင်မယ်ဆိုရင်ကျွန်တော်မိတ်ဆွေကျွန်တော်အားပေးခြင်းလေမိတ်ဆွေစုံစမ်းနှောက်ရက်ခြင်းအမျိုးမျိုးကိုကျော်နိုင်မှာဖြစ်ပါတယ်အဲ့ဒါလှုပ်ဝဲချက်ပဲတန့်ရှင်းသောဝိညာဉ်တော်အကူအညီမပါဘဲနဲ့ဝိညာဉ်တော်ဦးဆောင်တဲ့ဘဝအတ္တမဟုတ်ဘဲနဲ့တော့ဘယ်လူသားကမှသွေးဆောင်မှုကိုစာတန်ရဲ့လက်ဖြားမှုကိုအောင်မြင်ဖို့ဆိုတာမဖြစ်နိုင်ပါဘူး။နော်။ဒါကြောင့်ဒီချက်တော်ကြီးကမနမရီအောင်မြင်ခြင်းနဲ့စာတန်ရဲ့စုံစမ်းခြင်းနဲ့ကနေပြီးတော့လွန်မြောက်ခြင်းနဲ့ဆိုရင်အရေးကြီးဆုံးချက်ကပါလေ။တန်ရှင်တော်ဝိညာဉ်တော်ရဲ့ဦးဆောင်မှုပါ။နံပါတ်1ချက်ယေရှုကသူ့ကိုစာတန်က3ချိန်လာစုံစမ်းတယ်။ကြောက်ခဲကိုမုန်းလို့လိုက်ပါလား။ပေးမနော်အထုတ်ကနေခုံချလိုက်ပါလားငါ့ကိုပြုတ်ဖို့ကိုကိုယ်အကုန်ပေးမယ်ဒီ3ချိန်လုံးမှာယေရှုကဘာနဲ့တုံ့ပြန်လဲနှုတ်ကပတ်တော်နဲ့တုံ့ပြန်ဒုတိယချက်စုံစမ်းနှောက်ရခြင်းကိုအောင်မြင်ဖို့လိုအပ်တဲ့အရာကပါလေနှုတ်ကပတ်တော်ယေရှုကစာတန်ကိုနှုတ်ကပတ်တော်နဲ့ပဲပြန်တုံ့ပြန်တယ်တော့ကျွန်တော်တို့ကတခြားကနေတုံ့ပြန်လို့မရအောင်စာတန်ကိုဓာတ်တွေဒုတ်တွေနဲ့တုံ့ပြန်လို့မရအောင်စာတန်ကိုကျွန်တော်တို့ရတာတဲ့ဘွဲ့တွေနဲ့တုံ့ပြန်လို့မရအောင်စာတန်ကိုကျွန်တော်တို့ရဲ့ပတ်စံနဲ့တုံ့ပြန်လို့မရအောင်စာတန်ကိုတုံ့ပြန်တဲ့လက်နက်တွေနှုတ်ကပတ်တော်ကြောက်ပေါ်လူကဧဖက်ခန်းကြီး6အငယ်7ရဲ့နောက်ပိုင်းမှာလက်နက်စုံထဲမှာဗာပြောလဲဆိုတော့နော်နှုတ်ကပတ်တော်ဒီဟုသောဝိညာဉ်တော်ရဲ့ဓာတ်တဲ့။အော်ဒီမှာကြည့်ဝိညာဉ်တော်ရဲ့ဓာတ်ပါလေနှုတ်ကပတ်တော်ကျွန်နေနေ့စဉ်ကျွန်တော်နှုတ်ကပတ်တော်ဖတ်ဖို့အလွတ်ကျက်ဖို့ကျွန်တော်နှလုံးသားထဲမှာတူထားဖို့အရေးကြီးပါလေ။အဲ့ဒါကဘာဖြစ်လို့ကျွန်တော်ကတူထားရလဲ။စုံစမ်းနှောက်ရခြင်းကိုကြော်လွန်ဖို့အကြောင်းကြောက်စာလံကျမ်းကပါပြောလဲဆိုတော့ကိုရောကိုမပစ်မှာပဲနေနိုင်ပါမိအကြောင်းဗျာဒိတ်တော်ကိုနှလုံးသားထဲမှာတူထားပါလေ။ကြောက်ဒီနေ့နံပါတ်1စုံစမ်းနှုတ်ဆက်ခြင်းကိုအောင်မြင်တဲ့လှုပ်ဝဲချက်ကပါလေ။နှုတ်ကပတ်တော်ကိုမိဝဲစီကတ်ခြင်းနှုတ်ကပတ်တော်ကိုဘဝမှာဦးစားပေးခြင်းဖြစ်တယ်။တတိယချက်စုံစမ်းနှုတ်ဆက်ခြင်းကိုယေရှုကပါပြောလို့အောင်မြင်တာလေ။ဖယားကောင်းကင်ကလာတဲ့ဖယားသားမလို့သူအောင်မြင်တာမဟုတ်ပါဘူး။ဒီနေ့ကျွန်တော်တို့လိုပဲတာမန်အသွေးသားလူစားတိကိုခံထားပြီးတော့ကျွန်တော်တို့ရဲ့ပုံဥပမာယေရှုကဘာကြောင့်အောင်မြင်တာတတိယချက်အဲ့ဒီကာလမှာယေရှုသည်အစာရက်40ရှောင်တဲ့အချိန်ဖြစ်ပါတယ်။ကျွန်တော်ဒီနေ့ကျွန်တော်တို့ကအသွေးသားတွေပြဿနာတွေစုံစမ်းခြင်းတွေကိုအောင်မြင်ဖို့အတွက်ကျွန်တော်ကိုယ်တိုင်အစာရှောင်ဖို့လိုပါတယ်။တချို့ကအစာရှောင်ခြင်းဆိုတာမလိုတော့ဘူး။အစာရှောင်ခြင်းဆိုတာမရှိတော့ဘူး။မဟုတ်ပါဘူး။စုံစမ်းနှောက်ရခြင်းအမျိုးမျိုးကိုကင်းလွတ်ဖို့ယေရှုကိုယ်တိုင်နော်အစာရှောင်ခဲ့တယ်ဆိုတာတွေ့ရတယ်။ဒါကြောင့်ယေရှုကသူ့တပည့်တော်တွေပြောတယ်။အစာရှောင်ခြင်းဆုတောင်းခြင်းမှတပါထိုနှက်မျိုးတွေမထွက်တတ်တယ်သူတို့ပြောတယ်။အတိတ်ဘက်ကပါလဲ
နော်ကျွန်တော်တို့ဘုရားမှာကြုံနေရတဲ့စုံစမ်းနှောက်ရတဲ့မာနရဲ့တိုက်ခိုက်မှုတွေကိုကြုံလွန်အောင်မြင်နိုင်ဖို့အတွက်အဲ့ဒီနတ်ဆိုးကိုဘဝတွေကမောင်းထုတ်နိုင်ဖို့အတွက်အခွင့်တကူလိုပါလေအဲ့ဒီအခွင့်တကူပါလေအစာရှောင်ခြင်းနဲ့ရပါတယ်သုံးချက်ပါစုံစမ်းနှောက်ရခြင်းကအောင်မြင်ခြင်းနဲ့ဆိုရင်နံပါတ်1ဝိညာဉ်ရေးဥဆောင်မှုနောက်ကိုသွားပါနံပါတ်2နှုတ်ကပတ်တော်ကိုသုံးပြီးသားပါနှုတ်ကပတ်တော်ကိုအလွတ်ချက်ပါနံပါတ်3အစာရှောင်ဆုတောင်းပါနော်မိတ်ဆွေရဲ့ဘဝတတားလေးပါလိမ့်နေစုံစမ်းခြင်းအမျိုးမျိုးကနေပြဿနာအမျိုးမျိုးကနေဘုရားတကြီးအောင်မြင်ခြင်းပြီးမှဖြစ်တယ်နော်ဆူတောင်းပေးခြင်းနဲ့မိတ်ဆွေရဲ့ဘဝမှာဒီနေ့စုံစမ်းခြင်းတွေကြုံနေရတယ်ငွေကြေးနဲ့ပတ်သက်တဲ့စုံစမ်းခြင်းဖြစ်ခြင်းပဲအနာရောဂါနဲ့ပတ်သက်တဲ့စုံစမ်းခြင်းဖြစ်ခြင်းပဲပြဿနာကြုံတာဖြစ်ခြင်းပဲဘာပဲကြုံကြုံအခုကြည့်နေတဲ့ TV ဖုန်းတက်ပလက်ကိုလက်နဲ့လာထိတာပါဘုရားတကူတော်ကစီစဉ်လာမယ်ဘုရားသခင်ရဲ့တတ်နိုင်ခြင်းကစီစဉ်လာမယ်ဖျားတဲ့ခင်တနိုင်တယ်ကျွန်တော်ဆူတောင်းပေးခြင်းတယ်ဖျားတဲ့ခင်ဒီအစီအစဉ်ကိုကြည့်တဲ့သူရောက်စနေသူတို့ကြုံနေရတဲ့စုံစမ်းခြင်းအမျိုးမျိုးကနေကြော်လွန်နေတဲ့တကူပေးပါဝိညာဉ်တော်ဥဆောင်ခြင်းကနေထမြောက်အလံကိုမြင်တွေ့စေပါသူတို့ရဲ့ဘဝထဲမှာဝိညာဉ်တော်လုံးလုံးပါယေရှုနာမနဲ့ကောင်းကြီးပေးတယ်နှုတ်ကပတ်တော်ကိုစာငတ်ဖို့သာဆူတောင်းပေးတယ်နှုတ်ကပတ်တော်အပြင်ထမြောက်အလံကိုတွေ့စေပါကိုယ်တိုင်ဖျားနဲ့မိတ်တရားဖွဲ့အစာရှောင်တဲ့သူဖြစ်ပါစေပြဒနာအမျိုးမျိုးအနာယောဂအမျိုးမျိုးငွေကြီးအခက်ခဲအမျိုးမျိုးကနေယခုပင်အောင်မြင်တဲ့ခွင့်ပေးပါယေရှုနာမ၌ကောင်းချီးပေးလျက်ဆုတောင်းပါရပါဖေဟာအာမင်ယေရှုအများကြီးတင်ပါတယ်ပါစတာဇော်လင်းကိုစောင့်မျှော်ကြည့်ရှုနေကြတဲ့တယောက်ချင်းစတိုင်းပေါ်မှာဖေဟာကောင်းချီးပေးပါစေအာမင်